ဒီဗန်လေးကိုကြည့်ရှုနေကြတယ်နေနေရက်ကတငယ်ချင်းများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီဗန်လေးမှာရှင်းပြပြမှာတော့ဗီဒီယိုဒီဖျက်အခြေခံသင်ခန်းစာနံပါတ်2ပေါ့နော် basic 2ပေါ့နော်အဲ့တော့ဒီဗန်လေးမှာဆိုရင်ကျွန်တော်ကဘာတွေရှင်းပြထားပေးလဲဆိုရင်ဒီ project ပန်နေအကြောင်း project ပန်နေအကြောင်းကိုဓာတ်ပုံတွေဘယ်လိုထည့်မလဲကျွန်တော်ဗီဒီယိုဒီဖျက် software တွေကိုဗီဒီယိုတွေဘယ်လိုထည့်မယ်ဘယ်လိုဓာတ်ပုံတွေဘယ်လိုထည့်မလဲဆိုတာကိုဒီဗန်လေးမှာအခြေခံကြကြနဲ့တေချာလေးရှင်းပြပေးထားတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့နာမည်ကတော့မောင်ဘာမင်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်တို့တွေစအောင်နော်ဒါမှဆိုရင်ကျွန်တော်တို့တွေ project ပန်နေထဲမှာကိုကျွန်တော်တို့ကဗီဒီယိုတွေထည့်မယ်ဒီ Premiere ကိုကျွန်တော်တို့ဖွင့်ပြီးတာနဲ့ lesson 1ကိုလေ့လာပြီးမှ lesson 2ကိုလေ့လာနော်အဲ့တော့ basic 1ပေါ့နော် basic lesson 1ကိုလေ့လာပြီးမှ basic lesson 2လေ့လာပါဒီမှာဆိုရင်ကျွန်တော်တို့ကဗာလဲ project ပန်နေဒီ project ပန်နေထဲမှာဆိုကျွန်တော်တို့ကဓာတ်ပုံတွေထည့်ရမယ်ဗီဒီယိုတွေထည့်ဘယ်လိုထည့်မယ်ဆိုရင်ဒီ project ပန်နေကိုနှစ်ချက်ထောက်လိုက်မယ်နှစ်ချက်ထောက်ပြီးရင်မှကိုထည့်မယ်ဗီဒီယိုကိုကဗာလုပ်မယ်ဆိုရင် like ပြီးတော့ရှာမယ်အဲဒီမှာတော့ desktop မှာတင်ထားလားဘယ်မှာတင်ထားလဲပေါ့အဲဒီမှာတွေးလိုက်ပြီးအဲ့ဒါဆိုဒီဗီဒီယိုဒီဓာတ်ပုံတွေဒီဗီဒီယိုတွေထည့်ကျင်တယ်ဆိုတော့နှစ်ချက်ပေးဆိုဖိပြီး select ပေးလိုက်ရတယ်ဒါမှမဟုတ်တစ်ခုချင်းစီထောက်ပြီးတော့လည်းထည့်လို့ရတယ်ဒါပေမဲ့ select ပေးလိုက်မယ် select ပေးပြီးလို့ရှိရင်အောက်ကနေဖိလှစ်ပြီးတော့ open ကိုနှိပ်လိုက် okay အဲ့ဒီလိုပါပဲကျွန်တော်ဓာတ်ပုံတွေထည့်မယ်ဆိုလို့ရှိရင်လည်းဓာတ်ပုံတွေနှစ်ချက်ထောက်မယ် desktop ပေါ်မှာဓာတ်ပုံတွေရှာမယ်ဓာတ်ပုံတွေရှာပြီးတော့မှကျွန်တော်တို့ကကိုယ့်ရဲ့ဓာတ်ပုံတွေကိုဒီမှာထည့်မယ်ပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့ကထည့်တယ် okay ဒါဓာတ်ပုံနဲ့ထည့်တာပြီးတော့ဒီမှာ audio တွေရောထည့်မယ်ဆိုရင်နှစ်ချက်ထောက်ပြီးတော့ကျွန်တော် audio တချင်းတန်နေပေါ့နော်ဘာမှ down ထားလဲ down တဲ့ထဲမှာကျွန်တော်ကတချင်းတန်စင်နေရှိတယ်ဆိုရင်အဲ့တန်စင်တွေကိုကျွန်တော်ကဒီမှာအဲ့တချင်းတန်စင်တွေရှာပြီးတော့လို့ရှိရင်ဒီမှာဒီလိုမျိုးလေး select ပေးပြီးထည့်လိုက်ရဟုတ်ကဲ့ရမယ်နော်ဒါကြိုရင်ကျွန်တော် project panel တဲ့ဟိုဓာတ်ပုံတွေထည့်တတ်မယ်ဗီဒီယိုတွေထည့်တတ်မယ်အကုန်ထည့်တတ်မယ်နော် project panel မှာဆိုလို့ရှိရင်ကျွန်တော်တို့ကဒါဓာတ်ပုံတွေထည့်တာဗီဒီယိုတွေထည့်တာနောက်ပြီးလို့ရှိရင်ဒီ software ဗီဒီယိုတီးဖြတ်မဲ့ software တွေကိုကျွန်တော်နှစ်ချက်ထောက်လိုက်တယ်နှစ်ချက်ထောက်ပြီးတော့မှလိုက်ရောရှာပြီးထည့်တာနော်အဲ့ဆိုရမယ်နော်ဓာတ်ပုံတွေထည့်လို့ရမယ်ဗီဒီယိုတွေထည့်လို့ရမယ်โอเคနော်ဒါဒီမှာဆိုရင်ကျွန်တော်တို့ဒီမှာအခြေခံချက်ပြောရလို့ရှိရင်ဒီဘက်ကကျတော့ကျွန်တော်တို့ဒါကကျတော့ဗာလို့တော့ခတ်တာဒီဟာလေးကိုကျွန်တော်နှိပ်လိုက်လို့ရှိရင် just ပေးလိုက်ရင်ဒါဆိုရင်ကျွန်တော်တို့ကနောက်ထပ် project panel တွေကိုနောက်ထပ်ဘာမှထည့်လို့မရတော့ဘူးတကယ်လို့နှိပ်မိတဲ့သူတွေရှိတယ်နော်နှိပ်မိတဲ့လူရှိလို့ရှိရင်လည်းဒီ project panel မှာတော့ခတ်တာပြီးလို့ရှိရင်ကျွန်တော်ဘာဗီဒီယိုဘာဓာတ်ပုံမှထည့်လို့မရတော့ဘူးနော်အဲ့ဒါလေးသိမယ်နော်အဲ့ဒါလေးတစ်ချက်ပြန်ထောက်လိုက်ရင်ပြန်ပွင့်သွားတယ်မှာထည့်လို့ရမယ်နော်ဒါကကြတော့ lip view လို့ခေါ်တယ်ဒါကကြတော့ icon view ပေါ့အကြီးဟို view ကိုကျွန်တော်အကြီးမြင်ရတယ်ဒီ icon တွေဒါကကြတော့အသေးမြင်ရတယ်အဲ့လိုမျိုးနဲ့ကြည့်လို့လည်းရတယ်နော်ဒါ lip view ကျွန်တော်က icon view ယူလာပေးလိုက်မယ်ဒါကကြတော့ဘာမှမဒီလိုမျိုးပဲ icon view ကိုပဲသူတို့ကတော့အစင်လိုက်ပြတာတိတ်ပြီးတော့ဒီလိုမျိုးလေးကြည့်ပြတာနော်ကျွန်တော် icon view ပဲရွေးထားမယ်နော်ဒါမှ zoom ကြီးကျယ်ချဲ့လို့ရတယ်နော်ဒီမှာ view မှာနော်ကိုကြိုက်တယ်လို့အကြီးသေးလေးကိုယ်ကချိန်ထားလို့ရတယ်နော်okay ဒီဘက်ချမ်းမှာဆိုဒါကကြတော့ကိုမလိုချင်တဲ့ဓာတ်ပုံကိုမလိုချင်တဲ့ဗီဒီယိုကိုတစ်ချက်ထောက်ပြီးတော့ delete ဒါလေးကိုနှိပ်လိုက်ရုံပဲအဲဒါဆိုပြသွားတယ်နော်ဒါကကြတော့ဗာလဲဆိုရင်ကျွန်တော်တို့က new item မှာဆိုကျွန်တော်တို့တိဆောက်အောင်မှာဒီ sequence လည်းတိဆောက်လို့ရတယ် jasmine လေးရတယ်ဆောက်ရတယ်အများကြီးပဲနော် color band တို့တပုံလေးရှိတယ်ဒါကကြတော့ကျွန်တော်တို့တွေကဒီ project panel မှာကျွန်တော်နောက် design လေးတွေဖန်တီးတာပဲဖြစ်နောက်ကိုလိုချင်တဲ့အရာလေးတွေလုပ်ချင်တာပဲဖြစ်ဖြစ်ဒီမှာကျွန်တော်တို့ကနောက်ပိုင်းကြိုက်ဒါတွေဒီဟာတွေပဲသင်ရမယ်ပေါ့နော်ဒါကကြတော့ဒီဘက်ကကြတော့ဗာလဲဆိုဒါ floater ကျွန်တော်တို့ computer မှာဆိုတော့ floater ဒီမှာကြတော့ new band လို့ခေါ်တယ်သူကကြတော့ဗာလဲဆိုတော့ဒီဟာတွေအကုန်လုံးကိုကဗာလို့ float ဒီ band လေးတိဆောက်ပြီးတော့ကျွန်တော်တို့ကဒီရဲကိုတင်ထားတာသူ့တစ်ချက်ထောက်လိုက်ထောက်လိုက်မှနာမည်ရေးလို့ရတယ်နော်ဗီဒီယို video ဗီဒီယိုပေါ့အဲ့လိုမျိုးလေးကျွန်တော်ကွန်ပျူတာမှာဆိုရင်တော့ floater လို့သဘောတရားမျိုးပဲပေါ့သူ့ထဲမှာကျွန်တော်တို့ထည့်ကျင်တဲ့ဗီဒီယိုတွေထည့်ကျင်ဓာတ်ပုံတွေထည့်ထားလို့ရနှစ်ချက်ထောက်လိုက်မယ်ပြီးရင်ဒီနေရာမှာနှစ်ချက်ထောက်ပြီးသွားရင်ကျွန်တော်တို့ကိုလိုချင်တဲ့ဓာတ်ပုံတွေဗီဒီယိုတွေကိုကျွန်တော်တို့ကလိုက်ရှာပြီးတော့ထည့်လို့ရတယ်ပေါ့နော်အဲ့လိုမျိုးလေး select ပြီးမယ် open လုပ်လိုက် okay ဒါဆိုရင်မှာ project panel ထဲမှာ new band ထဲမှာဗီဒီယို3ခုထည့်လိုက်တယ်ပေါ့အဲ့လိုမျိုးသဘောတရားလေးကိုရမယ်နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘူးတော့ဆိုလို့ရှိရင် project panel ရဲ့အကြောင်းကိုလည်းအကူမတွေအားလုံးပဲနားလည်လိမ့်မယ်လို့မျှော်လင့်နေပါတော့အဲ့ဆိုပြီးရင်ကျွန်တော်တို့ကဒါလေးကိုဆွဲတင်ပြီးကျွန်တော်ဗီဒီယိုတစ်ခုတော့ကျွန်တော်ထည့်ကြည့်လိုက်မယ်ဒီ timeline တွေကိုဒါ timeline ကကြတော့သူကဘာလုပ်ရလဲဆိုရင်ဗီဒီယိုတွေ project panel တွေကထည့်ထားတဲ့ဗီဒီယိုတွေကို mouse လေးနဲ့ဖိလာပြီးတော့ဒီကျွန်တော် timeline တော့ပြစ်ထည့်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ sequence အနေနဲ့ sequence တစ်ခုရရှိသွားတယ်เนาะဒီ video sequence အဲ့ဆိုရင်ဒီမှာ timeline ကြီးလည်းပေါ်သွားပြီကျွန်တော်တို့ထည့်တဲ့ video တွေကိုဒီ program panel မှာလာပြီးတော့ပေါ်တယ် play ခြင်းဒီ play တဲ့ခါမှာကျွန်တော်တို့က
play တဲ့ခါမှာကျွန်တော်တို့ဒီ indicator လေးရဲ့သွားတဲ့ပေါ်တိုင်းကိုကျွန်တော်တို့ကဒီမှာ video မှာလာပေါ်တယ်တကယ်လို့မှကျွန်တော်တို့ကနောက်ထပ် video ထည့်မယ်ဆိုရင်ဒီနောက်မှာထည့်ခြင်းအဲ့ video လေး mouse လေးနဲ့ဖိလာပြီးတော့ကျွန်တော်ဒီနေရာလေးမှာလာဆက်တယ်အဲ့လိုလေးဆက်တယ်ကဲနောက်ထပ် video ထည့်ခြင်းဖိလာပြီးဒီလိုမျိုးနဲ့ဆက်တယ်နောက်ထပ် video ထည့်ခြင်းလိုမျိုးဖိရဖြစ်လို့အဲ့လိုမျိုးနဲ့ကျွန်တော်တို့ကဒီ video တွေအများကြီးကိုကျွန်တော်တို့ကနောက်မှာဆက်သွားတာเนาะဒါမှဆိုဆက်သွားတာဖြစ်တယ်ပေါ့နော်အဲ့ဆိုလို့ရှိရင်ရမယ်เนาะဒါက project ပန်နေတွေကနေပြီးတော့မှ timeline ပန်နေတွေကို video ထည့်တဲ့အကြောင်းလေးကိုအသေးစိတ်ရှင်းပြပေးတာဖြစ်ပါတယ်ကိုကနားမလည်သေးဆိုရင်ခဏနားလေးကြည့်ပါခဏကြည့်ပြီးတော့ကိုကလေ့လာပေါ့နော်ဒါဆိုရင်ကျွန်တော်တို့ computer ဒီ video တီးဖြတ် basic 2ပေါ့နော် basic 2မှာဆိုလို့ရှိရင်အခြေခံနံပါတ်2လေးကိုရရှိလိမ့်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ channel မှာ video တီးဖြတ်နဲ့ပတ်သက်တာအခြေခံနေပြီးတော့ကိုကျွမ်းကျင်စွာတီးဖြတ်တဲ့အထိကိုခဏသင်ပေးတာဖြစ်တဲ့ကြောင့်မို့လို့ဒီ video လေးကိုကြိုက်နေတဲ့တဲ့ဆိုရင် like share လုပ်ပေးပါကျွန်တော်ရဲ့ channel လေးကို subscribe နှိပ်ထားပေးပါနောက်လာမယ့် video တွေကိုနေ့စဉ်နဲ့တင်တဲ့ခါကျရင်တကယ်ချင်းတို့ရှိကိုဓာတ်ရောက်ရှိမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ